ူးတာမှာကိုယ်ရုံချင်းကင်းလို့ခွင့်မပေးတဲ့ပေါ့ဘာပြောချင်လဲကိုအဲ့နေပါအတရားရုံးရဲ့စီတူကြပါလေကျွန်တော်တို့ကလည်းဟို105ရဒါပုံမှန်ရှိလို့နော်ရှောက်ကြည့်တာနော်မရတာတော့ဒါပြန်ကြည့်ရဲ့အစီအစဉ်ကိုပြရပါမယ်အဲ့တော့ဘာမှပြောချင်မရှိဘူးကျေးဇူးပါပြန်ပြီးတော့ပါဟုတ်ကဲ့။ဗာမြားပြည့်စက်ပြီးပြောပေးတယ်။မရှိတော့ဘူးဗျာ။ဟုတ်ပါပါ။ဟုတ်ပါပါ။ဒီတော့မဟုတ်ဘူး။ဟုတ်ပါပါ။